ကျွန်တော်ဒီဗီဒီယိုမှာဘာအကြောင်းလေ့လာမလဲဆိုတော့ NAD အကြောင်းကိုကျွန်တော်နည်းနည်းလေ့လာကြည့်အောင် right NAD ဆိုတာဒီကျွန်တော်တို့ networking ကိုလုပ်တဲ့လူတွေမှာမဖြစ်မနေသိဖို့လိုအပ်တဲ့ knowledge တစ်ခုပဲ။ဘာကြောင့်လဲဆိုတော့ NAD ဒီနေရာတိုင်းမှာကျွန်တော်တို့တုံးတယ် okay internet access ရှိတဲ့နေရာတိုင်းဒီ internet access ရတယ် okay wifi ပဲဖြစ်ဖြစ်နောက် company ပဲဖြစ်ဖြစ် okay ဘယ်နေရာမှာမဆိုတာ NAD ဒီကျွန်တော်တို့တုံးဖို့တုံးရတဲ့ service တစ်ခုဖြစ်တယ်။အဲ့တော့ NAD အကြောင်းကျွန်တော်တို့သိရမယ် right NAD လောပါလေဆိုတော့ NAD ဒီ network address translation လို့ခေါ်တယ်။ IP address တွေကိုအဓိကတော့ translate လုပ်ပေးတာပေါ့။ Okay ဒါဒီဒါကျွန်တော်တို့ရှေ့မှာလေ့လာခဲ့တဲ့ IP address ရဲ့ class တွေ right class A class B class C ဒါကျွန်တော်တို့လက်ရှိ use ဖြစ်နေတဲ့အကောင့်တွေဒီ class 3မျိုးရှိတယ်။ဒီ class 3မျိုးတွေကမှာကျွန်တော်တို့ private IP address ဆိုတဲ့ class တွေရှိတယ်။private ip address ဆိုတဲ့ class ဒီပါလဲဆိုတော့ဒါကျွန်တော်တို့ဒီ free ရတယ် ip address တွေဒီကျွန်တော်တို့အသုံးလို့ရတယ်ဟိုကိုယ့်ဘာသာကိုဟိုဘယ်လိုလွတ်လွတ်လပ်လပ်နဲ့ကျွန်တော်တို့ဒါဘာမှဘယ်သူမှပတ်စံပေးရမလို့ကျွန်တော်အသုံးလို့ရတယ် right အဲ့တော့ဒီမှာရှိနေတဲ့ ip address တွေအကုန်လုံးဒီဒါ public ip address ပါလဲဆိုတော့တို့တို့ဒီကျွန်တော်တို့ဒီ ip address တွေလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ isp တွေနေမှာကျွန်တော်တို့ပတ်စံပေးပြီးခွဲရတယ်okay ဒါလည်းကျွန်တော်နောက်ရှိမှပြောခဲ့ပြီးသားပဲ right အဲ့တော့โอเค NAD ဆိုတာပါလဲပေါ့ right အဲ့တော့တို့စဉ်းစားကြည့်အောင် public IP address နဲ့ private IP address ဆိုလို့ရှိရင်ကျွန်တော် private IP address တွေဒီကျွန်တော်တို့ okay free pay လို့ရတာမှန်တယ်ဒါပေမဲ့ private IP address တွေဒီကျွန်တော် internet သုံးလို့မရဘူး internet access မရဘူးအဲ့တော့ကျွန်တော်တို့ဒီမှာကွန်ပျူတာကအလုံး10လုံး15လုံးအလုံး100လောက်ရှိရဆိုပါတော့ right ဒါဆိုလို့ရှိရင်ဘယ်သူမှဒီ10လုံး15လုံးအလုံး100လုံး private ip address ကိုအကုန်လုံးလိုက်ပြီးတော့မထည့်ထားဘူး right အကုန်လုံးဘယ်လိုပေးလဲဆိုတော့ public ip address ကျွန်တော် free ရတဲ့ address တွေပေးတယ်ပေးပြီးသွားတဲ့အချိန်မှာကျွန်တော်တို့သိရမှသိဘူး public ip address ကိုအဲ့လိုပေးနေမှတော့လဲ public ip address ကိုကျွန်တော်တို့ကဆိုပါဆိုဒါကျွန်တော်တို့ router ဆိုပါဆို right ဒါကျွန်တော်တို့ router ဆိုပါဆိုဒီ router ရဲ့ဒီ internet ဘက်ကနေဝင်လာတဲ့ IP address ကြီးက public IP address ဒီ router ရဲ့အနောက်ကိုပြန်ပြီးတော့ကျွန်တော်တို့ assign ချလာတဲ့ IP address တွေအကုန်လုံးဒီ private IP address ကိုသုံးတယ် right အဲ့တော့ private IP address ဖြစ်တဲ့အတွက်ကြောင့်မလို့သူတို့ဘက်ကသူတို့ internet မသုံးနိုင်ဘူးမသုံးနိုင်တော့ဘာလို့လဲဆိုတော့ဒီ router မှာကျွန်တော်တို့က public IP တစ်ခုဝယ်လိုက်တယ်ဝယ်ပြီးတော့ဒီ router ဒီ interface ပေါ့ okay ဒီ interface လေးမှာကျွန်တော်တို့ assign ချလာတယ်ချပြီးပါလို့ရှိရင်ဒီ router နေမှာကျွန်တော်တို့ NAD configuration လုပ်ပေးလိုက်တယ်ဆိုတာနဲ့ဘာဖြစ်သွားလဲဆိုတော့ဒီမှာရှိနေမြောက်နောက်မှာရှိနေမြောက် computer တွေအကုန်လုံးဒီ router ကိုရောက်ပြီးOkay 19168 the IP address data private IP address okay the private IP address in the router ကိုရောက်ပြီးဒီ interface ကိုရောက်ပြီးဆိုတာ ਨੇ ဒီ router ကနေမှာဘာဖြစ်လိုက်လဲဆိုတော့ဒီ IP address public IP address ပြင်တော့ translate လုပ်ပေးလိုက်တယ် right public network ပြင်တယ် translate လုပ်ပေးလိုက်တဲ့အချိန်ကျတော့ तू ကဘာဖြစ်သွားလဲဆိုတော့ဒီ private IP address အကုန်လုံးဒီ public IP address ဖြစ်သွားတယ်ဖြစ်ပြီးတော့ကျွန်တော် internet access သုံးလို့ရပါတယ် right အဲ့တော့တကယ်လို့ကဒီ NAD မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ computer တွေအကုန်လုံး10လုံးရှိလို့ဆိုလို့ public IP 10ခုပဲဝယ်ပြီးတော့ကျွန်တော် computer မှာ assign ချ right အဲ့လိုမျိုးလုပ်မှရမယ် okay အဲ့တော့ NAD ဒီကျွန်တော်တို့ interview တွေမှာကျွန်တော်မေးတယ်အခုမှအလို့စဝယ်မဲ့လူပဲဖြစ်ဖြစ်ဒါမှမဟုတ်ရှင် maybe okay ဘယ်လိုမျိုးပဲဖြစ်ဖြစ် interview မှာဆိုလို့ရှိရင် interview တွေမှာဆိုလို့ရှိရင်အရင်မေးလိမိတာရှိတဲ့မေးခွန်းတစ်ခုပဲ NAD ဒီ right အဲ့တော့ဒီနေရာမှာကျွန်တော်ဒီ NAD ဒီသူ့ရဲ့အလုပ်ကိုပဲကျွန်တော်ပြောပြသွားတယ် NAD အကြောင်းကိုပဲကျွန်တော် overview ပြောပြသွားတယ် NAD ဆိုတာဒီတကယ်တကယ်သူ့ကိုသူ့မှာ NAD မှာရှိတဲ့ static NAD လို့ dynamic NAD လို့ PAD လို့ဒါတွေအကြောင်းကိုကျွန်တော်မပြောတော့ဘူး right overview နဲ့ပဲပြောသွားတယ်ဘာကြောင့်လဲဆိုတော့ဒါကြီးအကုန်လုံးကျွန်တော်ခေါင်းရှုပ်ပေါင်းလို့ရှောက်ပြီးပြောမနေတော့ဘူး right အဲ့တော့နောက်ထပ် concept တစ်ခုဒီပါလဲဆိုတော့ဒါမှတ်ထားတဲ့တစ်ခုဒီကျွန်တော်တို့အတော့အများဆုံး IP အတော့အများဆုံး NAD ကိုပြောပါဆိုလို့ရှိရင် PAD ဆိုတဲ့ဒီ NAD မျိုးစောက်ကျွန်တော်တို့သုံးတယ် PAD ဆိုတာဘာလဲဆိုတော့ Port Address Translation လို့ခေါ်တယ် right အဲ့တော့အဲ့ဒါလေးတစ်ခုတော့ကျွန်တော်မှတ်ထားစေချင်တယ်ဒါအတော့အများဆုံးပဲ interview မှာမေးနိုင်တယ်အားကြောင့်မလို့ကျွန်တော်ဒီ video ကိုကျွန်တော် create လုပ်လိုက်တာ right okay ဒါဆိုရင်ကျွန်တော်နောက်ထပ် video ကြမှာတွေ့မယ်